auto gear ဝိုင်းကိုဘယ်အချိန်တွေမှာလဲတင်လဲမင်္ဂလာပါဒီ drive ကနေပြန်လဲကြိုလိုက်ပါအင်ဂျင်ဝိုင်းကိုဘယ်အချိန်လဲရမယ်ဆိုတာသိကြပြီမဲ့ auto ဝိုင်းကိုတော့ဘလို့အချိန်တွေမှာလဲတင်တယ်ဆိုတာကိုမသိကြတာများပါတယ်ဒါကြောင့် auto ဝိုင်းကိုဘယ်အချိန်မှာဘလို့အချိန်တွေမှာလဲတင်တယ်ဆိုတာကိုဒီဗီဒီယိုလေးမှာတို့ကြိုရှင်းပြပေးလိုက်ပါတယ်auto wine ကပုံမှန်အားဖြင့်တာမန် standard auto wine ဆိုရင်တော့ကီလိုမီတာ 4000 ကနေ 6000အကြမ်းမြင့်အချိန်အားဖြင့်2နှစ်ကနေ3နှစ်တစ်ကြိမ်အရေးသေးမြင့်မားတဲ့ synthetic auto wine မျိုးဆိုရင်တော့ကီလိုမီတာ 9000 ကနေ1သိန်းအကြမ်းမြင့်အချိန်အားဖြင့်4နှစ်ကနေ5နှစ်တစ်ကြိမ်ပြင်းမြအားဖြင့်သတ်မှတ်ထားနိုင်ပါတယ်ရှင်းချက်အနေနဲ့သိထားတဲ့နာကတော့အပူချိန်မြင့်မားတဲ့ data တွေနဲ့မျိုးရင်းမောင်းနေရတာမျိုးဆိုရင်တော့ဒီဟာအပြောင်းလဲမကြာခဏလုပ်ရကြောင်းပုံမှန်အချိန်ထက်ပုံမူလင်းမြန်စွာ auto wine ကိုပျက်စီးစေနိုင်ပါတယ်။ auto wine ကိုလဲလှယ်ဖို့အချိန်ရောက်သွားပြီလို့ယူဆနိုင်တဲ့အချက်တွေကတော့ဂီယာအပြောင်းလဲအဆင်ပြေတာစီမံအနံ့ဆိုးထွက်လာတာဒါမှမဟုတ်စီအယောင်မဲညစ်နေတာလို့ဆိုရင်တော့ auto wine ကိုလဲလှယ်ပေးတင်ပါတယ်။ဒါဆိုရင် auto wine ကိုမလဲလို့ဘယ်လိုဆိုးကျိုးတွေဖြစ်နိုင်လဲဆိုရင်ကားမောင်းရတာဂီယာအပြောင်းလဲအဆင်ပြေတာတွေနဲ့လောင်စာစီပိုကုန်တာအပြင်ပျက်စီးနေတဲ့ဂီယာဝိုင်းကအပူချိန်ကိုမထိန်းညှိနိုင်တော့တာကြောင့်overheating ဖြစ်စေနိုင်ပြီးတော့အခက်မသိရင်စနစ်တစ်ခုလုံးကိုပျက်စီးသွားနိုင်ပါတယ်။ဒါကြောင့် auto wine ကိုအချိန်ကြီးပြောင်းလဲဖို့အရေးကြီးပါတယ်။ပုံမှန် maintenance schedule ကိုလိုက်နာပါ။စီရည်သွင်းတဲ့အယောင်နှံ့တို့ကိုမကြာခဏစစ်ဆေးပေးခြင်းအပြင်မိတ်ဆွေတို့ရဲ့ငွေကုန်ကြေးကျများခြင်းကနေတတ်တာနိုင်ကြပါစေ။